Mingla ba shin. Mizzima TV ye April 2 ye nyane 6 nae thi naw soe ya shi tha de tadin ni ko tin set pe wa raw me. Jama raw phu yi nwe ba. Aya raw myet ne tijin ji ywa ani tai pwe ma sit kaung si tat ta 9 u te song ga ba de. Sit shaung ni ko kunyi bo la de WFP yin ne kan ma myo a yaung ma sit kaung si tat phwe ga twa kwe ma pe lo hle pyan ga ya ba de. Tadin nae tai ma sit kaung si pyu lo me tajan pwe ko pa win sin nwe chin ma pyu bo. တော်လိုင်းအင်အားစုတွေကသတိပေးလိုက်ပါတယ်။ထောင်နဲ့တတတကျုံချမှတ်ခံရတဲ့ဝိုင်းမာတပိတ်ကောင်းဆောင်ဟာလက်နက်ဥပဒေနဲ့တရားရင်ဆိုင်နေရပါတယ်။ဒီသတင်းအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးဖို့ရှိပါတယ်။စကိုင်းတိုင်းဒေသကြီးအရာတော်မြို့နယ်တည်ကျင်းကြီးရွာအနီးတိုက်ပွဲမှာစစ်ကောင်စီတပ်သား 9 ဦးသေဆုံးပြီး9ဦးဒဏ်ရာရတယ်လို့သိရပါတယ်။မနေ့က April 1 ရက်မိုးလယ် 12 နာရီခွဲအချိန်မှာ အရာတော်မြို့နယ် 9 မိုင်လောက်အကွာတာစီလမ်းမပေါ်ရှိတည်ကျင်းကြီးကျေးရွာအနီးမှာ 2 နာရီကြာတိုက်ပွဲဖြစ်ပွားခဲ့တာပါ။ဒေသခံတော်လိုင်းပူအောင်တပ်တွေကစခန်းသိမ်းတိုက်ပို့သွားကြတာ။အဲ့ဒီမှာသူတို့ဘက်ကဆိုင်ကယ်3စီးကားတစ်စီးနဲ့ထွက်လာရင်ကျွန်တော်တို့နဲ့ထိတိုက်တွေ့ပြီးတိုက်ပွဲဖြစ်ပွားတာပါလို့တိုက်ပွဲမှာပါဝင်တိုက်ခိုက်သူသဘင်းညို့ပြောက်ကြားတပ်ဖွဲ့ဝင်တူကမေဇီမာကိုပြောပါတယ်။ ပြန်လည်ပြစ်ခတ်ချိန်နှစ်နာရီကြာမြင့်ပြီအင်အား20နီးပါးရှိတဲ့စစ်ကောင်စီတပ်သားတွေဘက်ကအကြဆုံးများပြီးထွက်ပြေးဆုတ်ခွာသွားရတယ်လို့သူကစက်ပြောပါတယ်။သူတို့ကကားကိုအကာအကွယ်ယူပြီးပြစ်ကြတာ၄၀မမတွေနဲ့လည်းပြစ်တယ်ဒါပေမဲ့ကျွန်တော်တို့ဘက်ကိုကြပေမဲ့မကွဲပါဘူး။ကျွန်တော်တို့ဘက်ကလည်းအာပီဂျီနဲ့ပြစ်တာကားကိုတက်တက်မှန်သွားပါတယ်။စစ်ကောင်စီတပ်သားနှစ်ယောက်တော့အဲ့ဒီနေရာမှ
Uga Piovare. Tita Buego, Moya Kayan Tayin Lee, Chinwin attack for Taquetti, the Pinu Piaja Tapwe, Moya Kayan Tayin Ni, Chinwin attack for a two commando Tapwe Moya Tapoin, a Yaro Ponin PDF, a Yaro Falcon Force, Nice of the Red Lamp Piaja Tapwe, EMD Nibin Piaja Tapwe, Bramiani Nam Piaja Tapwe, Azalan Flat Tapwe, Zero Piaja Tapwe Nija. ညမှုလျက်စီးတပ်ဖွဲ့နဲ့ရာရုံမြို့နယ်ပကဖအဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာပါတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့ RPG တိုက်ပွဲဖြစ်ပွားပြီးညနေ3:00လောက်အချိန်မှာတော့စစ်ကောင်စီတပ်ကအင်အားဖြည့်တင်းပြီးတိုက်ပွဲဖြစ်ရနေရာကိုရောက်လာခဲ့တယ်လို့တပင်းညိုပြောကြားတပ်ဖွဲ့ဝင်တဦးကပြောပါတယ်တတိယညကြေးရွာဟာပြူစောထီရီအကောင့်နဲ့ကြေးရွာဖြစ်ပြီးစစ်ကောင်စီတပ်ကတပ်ဆွဲထားတာလဲလာပိုင်းတော့ကြာမြင့်နေပြီဖြစ်ပါတယ်ဒီစခန်းကိုတင်စီနိုင်မှုဒေသခံအဖွဲ့တွေအစီအစဉ်ဆွဲတိုက်ခိုက်ဖို့ပြင်ဆင်ထားပေ
ချင်းမင်းနယ်နဲ့မကွေးတိုင်းဘက်ကဆစ်ရှောင်တွေကိုကူညီဖို့လာတဲ့ကမ္ဘာစစ်နေအခအစီအစဉ် WFPယ ယင်းနန်းကိုစစ်ကောင်စီတပ်ဖွဲ့ကတွားခွင့်မပေးလို့လှည့်ပြန်ခဲ့ရပါတယ်။မကွေးတိုင်းပခုတ်ကူကနေကံမမျိုးအယောက်မှာစစ်ပေးရှောင်တွေအတွက်အခြေခံစားတောက်ကုန်တွေတင်ဆောင်လာတဲ့ကမ္ဘာစစ်နေအခအစီအစဉ် WFP ကထောက်ပံ့မဲ့အခြေခံစားသောက်ကုန်တွေကိုစစ်ပေးရှောင်တွေအတွက်ပေးဝင်နိုင်တော့မှာမဟုတ်ကြောင်းအသိပေးတောင်းမှအပ်ပါတယ်လို့လဲကြောက်ထုတ်စစ်ပေးရှောင်ကော်မတီကထုတ်ပြန်ထားပါတယ်။ကမ္ဘာစစ်နေအခအစီအစဉ် WFP ဟာချင်းမင်းနယ်မင်းတပ်မြို့နယ်မကွေးတိုင်းကြောက်ထုတ်မြို့နယ်တွေရှိနေရွှေခွာတင်းဆောင်ခဲ့တဲ့စစ်ပေးရှောင်တွေကိုလွန်ခဲ့တဲ့ရက်သတ္တပတ်အနည်းငယ်အတွင်းကဒုသာကြီးစာနာမှုဆိုင်ရာစာနယ်အခအထောက်ပံ့တွေပေးအပ်နိုင်ခဲ့တယ်လို့သူတို့ရဲ့လူမှုကွန်ရက်ဆိုင်မျက်နှာမှာထုတ်ပြန်ထားပါတယ်။
တနင်္လာနေ့တိုင်းမှာစစ်ကောင်စီကပြုလုပ်မဲ့တကြံပွဲကိုပါဝင်ဆင်နွှဲခြင်းမပြုဖို့တော်လှန်ရေးအင်အားစုကသတိပေးပြောဆိုလိုက်ပါတယ်။ဗိမျိုးနေပြည်သူလူထုအနေနဲ့တော်လှန်တကြံမှာပါဝင်ပေးဖို့စစ်ကောင်စီကကျင်းပမဲ့ရေကစားမှန်တပ်အနာမသွားဖို့ရဲအင်ကအဖွဲ့အနေနဲ့ပူးပေါင်းပါဝင်ခြင်းမပြုဖို့ကိုအထူးလေးပေးတိုက်တွန်းလိုပါတယ်လို့ဗိပြည်သူကာကွယ်ရေးတပ်ဖွဲ့ပကဖပေးရဲ့တာဝန်
ပြည်သူ့အနေနဲ့ပါဝင်ခြင်းမပြုလုပ်ဖို့တော်လိုင်းအင်အားစုကလည်းသတိပေးပြောဆိုထားတာပါဖိမျိုးဒေသခံတအူကဖိမာတော့တကြံမန်းတွေစားဆောင်နေပါပြီအချို့ရက်ွက်တွေမှာဆိုရင်မိသားစုမန်းတွေနေအိမ်တွေရှိမှတည်တည်ဆောက်လုပ်ဖို့ဖိအားပေးခံနေရတာမျိုးလည်းရှိနေတယ်လို့သူကပြောပါတယ်ဒါကြောင့်လက်ရှိမှာတိုင်းဒေသကြီးအတွင်းရှိဖိတဝဲနဲ့ကော့တောင်းမြို့နယ်တွေမှာလည်းဘဟုမန်းတွေစတင်ဆောက်လုပ်နေပြီဖြစ
ပြည်သူလူထုကိုတွေးဆောင်ဖျားယောင်းနေတယ်လို့တော်လန်ရေးအတွက်လှုပ်ရှားနေသူလူငယ်တအူကပြောပါတယ်။ဒါကလက်ကွက်တစ်ခုသာဖြစ်တဲ့2019ခရစ်ကရန်နာလိုက်ရတဲ့တကြံကိုအခုမှထလုပ်တာပါ။ပြည်သူတွေကိုစီယုံပြီးသူတို့ကိုထောက်ခံသူများပြလာပြီလို့ချပြကျင်နေတာဖြစ်နိုင်တယ်ဆိုပြီးအဲ့ဒီလူငယ်ကပြောပါတယ်။ စစ်ကောင်စီပြုလုပ်မဲ့တကြံမှာပြည်သူတွေအားလုံးမပါဝင်ကြဖို့တော်လိုင်းအင်အားစုတွေကသတိပေးနှိုးဆော်ထားပါတယ်။စစ်ကောင်စီပြုလုပ်မဲ့တကြံမှာပြည်သူတွေအားလုံးမပါဝင်ခြင်းအဖြစ်သပိတ်မှောက်ကြဖို့နဲ့မန်ဒက်တွေနဲ့ခက်ဝဲဝဲနေပေးခြင်းအဖြစ်ကူညီကြဖို့တိုင်းနေသားကြီးအတွင်းရှိတော်လိုင်းအင်အားစုတွေကတိုက်တွန်းပြောဆိုထားကြပါတယ်။ဒီသတိပေးချက်တွေကိုလိုင်းနာခြင်းမရှိဘဲတစုံတရာဖြစ်ပေါ်လာရ
cat on her. Lena Ubri Boma, Sagosa Lone, Maslana set don Yaniga, sweated in Kangare, Niza to Ritangani Tiabare. Nahana set a kuni, septim mala a drinker. Sigon see a pansy jin Kangare, the big gowns on Goyetta on her. Nova Malama, Jempa Mutacha, Ubri Boma, Nazi, Zamizone. Town at the Tama Cabian now, in Saint Town Dream. The commute is she by Munit, the Ioma, Taman, the Ian Sign Niaraba. Sagosa long Muga, sweated till I be pitted a drug. လက်ရှိကတော့တရားရင်ဆိုင်လျက်ရှိနေတဲ့ဖြစ်ပါတယ်လို့သူနဲ့နေဆက်သူကမီဇီမာကိုပြောပါတယ်လက်နက်ဥပဒေပုံမှာ19ဆလုံးဟာအမြင့်ဆုံးထောင်နဲ့35ချမှတ်နိုင်တယ်လို့သိရပါတယ်ကိုရက်ထက်အောင်ဟာစစ်ကြောရေးမှာနေဆက်ခံရမှုကြောင့်နားတစ်ဖက်မကြတော့တဲ့အပြင်စိတ်ဒဏ်ရာများစွာရရှိခဲ့တယ်လို့လည်းသိရပါတယ်အာနာသိမ်းပြီးတဲ့နောက်စစ်ကောင်စီလက်အောက်ခံတရားရုံးတွေကတည်တံ MizzimaTV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြပါ။ဆောင့်မျှော်ကြည့်ရှုကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှင်။